အခုဒီမှာ EV နဲ့3ဘိန်းဘယ်ဟာပုံရောင်းလဲ3ဘိန်းကလေရောင်းတယ်လို့ထင်တာမင်းဟိုအရင်ကြီးလေဟိုမဖြစ်နေသေးဘူးတချို့ကလည်းမသိကြဘူးဟုတ်ဟုတ်အမှန်တမ်းပြောရရင်အားသွင်းတာတွေပါလေနည်းနည်းထိုက်ရိုက်ပြတွေ့တာဒါအဲ့မနက်ကပလက်ပေါက်လေးနဲ့သွင်းတာဒီမှာဤခဏဦး EV အားသွင်းတာတွေထူးထူးခြားခြားဘာမှလုပ်เสียမလို့တွေ့လားကျွန်မကြီးရိုးရိုးပလက်ပေါက်ကလေးနဲ့ပဲတွင်လိုက်တာဘာမှမခက်ဘူးเนาะဟုတ်လားကြာကျွန်မရိုးပလက်ပေါက်မီဂျိုးလေးတွင်လာပြီးတော့เนาะမီဂျိုးလေးတွင်လာပြီးတော့ဒါလေးကိုတွင်လိုက်တာเนาะဒါလေးပဲဘာမှမခက်ဘူးထူးထူးခြားခြားအိမ်မှာရှိတဲ့ပလက်ပေါက်ကိုဟိုဒီမှာ join လိုက်ပြီးတော့ကျိုးနေပေါ့เนาะဒါကျွန်မကြီးရိုးမီဂျိုးอ่ะပဲတွင်ထားတာတွေ့လားရိုးမီဂျိုးอ่ะပဲထူးထူးခြားခြားပလက်ပေါက်ကတွင်ထားတာမဟုတ်ဘူးအခုမကြရိုးရိုးပလက်ပေါက်ကနေပဲတွေ့ထားတာเนาะဒါ EV ပလက်ပေါက်ကလေးကိုထည့်လိုက်တာเนาะဘာပလက်ဖြစ်ရမှာလဲဒါဘာချိုးဖြစ်ရမှာဟို32 MBR လောက်ခံနိုင်တဲ့ချိုးဖြစ်တာဘာလဲ32 MBR လောက်ခံနိုင်တဲ့ချိုးဖြစ်တာဟုတ်ကဲ့ဒီကောက်စစ်ဟုတ်ကဲ့ဒီမှာကျွန်တော်ရိုးရိုးလေးပဲဟိုအိမ်ကနေပလက်ပေါက်ဟိုသူများတို့ဟိုဒါစဘာလဲဟိုလေးဖုန်းလေးဖွင့်လိုက်တော့လေအခုကျန်တဲ့လူကဘာမှမရှိဘူးဟာနေရလို့မကြတယ်ဟိုနေရဖိုင်လိုက်တော့ကျန်တဲ့လူကနေရလို့ပဲဟိုနေရကပေးလို့မရဘူးဒီကုမ္ပဏီကလူတွေရူးနေလားဟုတ်ကဲ့ဟိုကကူးတယ်မလို့ရူးတွေပဲရှိတယ်ဖိန်နန်းတော့ရောအဲ့ဒီတူတူလူချင်းရူးရမယ်နော်ဟိုနည်းနည်းပါဝိုင်းပြီးတော့ဘာလို့ဘက်ကလူတွေ live ပြပါလေဝိုင်းလို့ပြေးတယ်ဒီလေးတယောက်ဟာလာတယ်ကျန်တဲ့လူကဒါမော်ရယ်ကတော့ပါဘူးမော်ရယ်တွေလည်းများရင်ပေးလိုက်ပေါ့အဲ့ဒါဘာပါလို့ပါလဲကတ်တင်နာလို့အဲ့ဒီဟာဟုတ်ပါဘူးဒီမှာတို့တွေ့တယ်နော် EB ကအဲ့နည်းနည်းလေးဦးစိတ်ကတော့ဝန်ထမ်းနေတယ်ဟောဘာလို့လဲတော့ပြီးတော့မှ screen shot လုပ်တယ်ခဏနေဟုတ်လားကဲဒီမှာတွေ့တယ်နော်ဒီမှာ EB ကထူးထူးခြားခြားဘာပလက်ပေါက်နဲ့မှတွင်းစရာမလိုဘူးနော်ကျွန်တော်လည်းအစားသိတာလေဒီလိုမျိုးပေါ့နော်ဟိုတမျိုးကြီးပဲကောက်ကြီးတစ်ခုနဲ့ဟိုဒီမှာအိမ်မှာရှိတဲ့တာမန်မီပလက်ချိုးနဲ့ join ပြီးတော့ဒါပေမဲ့မီကတော့ဟိုအားထွက်တာတစ်ခုရှိမှဒါနဲ့ကတော့ကောက်တက်လိုက်တာနဲ့ပြီးပြီလေအခုဒီနေ့ဆိုဒီဇယ်တွေမရတာဘယ်တော့အဆင်ပြေတယ်တွေ့လားနော်မီးမလာရင်လည်းမီးဆက်ထိုးပြီးတော့လှုပ်လိုက်လို့ရတယ်မာနော်အားသွင်းတာတွေ့တယ်နော်အတက်ကစားတက်လို့ရပါတယ်ဟိုမွေးပြီးတော့ဟိုဥစားလမ်းလျှောက်တက်ရင်တက်လို့ရပြီအလကားပြောတာမွေးရနော်ချူးချူးချာချာဘာမှလှုပ်เสียမှာမလို့အားသွင်းတော့အမခံမယ်ဒီလိုရိုးရိုးချိုးလေးနဲ့ပဲတွင်းလိုက်တာဒီမှာဒီလိုရိုးရိုးချိုးလေးနဲ့ပဲတွင်းလိုက်လို့ရတယ်နော်ဒီမှာဟောဒါပြည့်သွားပြီပေါ့နော်ဆိုတော့အိမ်ကနေပြီးတော့ဒီလိုချိုးတစ်ချောင်းယူလာပြီးတော့ပေါ့နော်သိလားကားတွင်းပိုင်းလေးပြပေးပါတော့နင်တို့ဝယ်မလို့လားဟိရောပြပေးမယ်ဘယ်ကားကိုကြည့်ချင်လဲဒီမှာကားတွင်းပိုင်းလေးကောင်းပါရဲ့အဓိကကားရဲ့ထဲမှာအကောင်းဆုံးကဒီ free ရတော့ဒီ free ရလည်းရမ်းမိုက်ပါတယ်ဒီ drama လည်းရမ်းမိုက်ပါတယ်ဒီမှာအားသွင်းတာကတော့ဒီ plug box လေးနဲ့ပဲသွင်းရတာအခုဆို diesel မရလို့ချင်းကိုယ့်အိမ်မှာမီးစက်နှိုးပြီးတော့လည်းသွင်းနိုင်လို့ရဒီမှာကားအတွင်းပိုင်းတွေကြီးလိုက်တော့ share တကယ်ဒေတာတွေကလည်းအကောင်းစားတယ်ဒီကားလေးက3000ဘယ်လောက်2250 2000ဟိုလား6400မှာဟိုဘက်က9000လေ9000ကဟိုဘက်က9000ကပို့တန်တယ်ပို့ပြီးကြီးတယ်ပို့ပြီးကြီးတော့ပို့တန်တယ်လူအများကြီးစီးလို့ရတယ်ပေါ့ဒီကားကြီးကဒီကားကြီးကတော့ရမ်းမိုက်ကိုအထဲထဲမှာအတော့ဖတ်လို့ပြောတော့ရှင်လေတစ်စီကုန်တင်ကုန်ချလွယ်အောင်လို့အခုဒီကမှာအဲတကားမှာဒီမှာ3မိန်ကားလေးတွေလည်းရှိပါတယ်3မိန်ကားလေး3မိန်ကားလေးအဓိက
ကျွန်တော်တို့ဒီလိုပဲ EV ဆိုတော့ကြာ plug box လေးနဲ့တွန်းနိုင်ရုံပဲကဲဒစီတော့ဆိုဒါလေးဝယ်ချင်တယ်ဒါလေးကိုအပျော်လေးဝယ်ချင်တယ်စာကြည့်သိရင်ရန်ကုန်မှာမောင်းလို့မရလို့ညနေပိုင်းဟောမုန်ခင်ကားတော့ပါတော့သွားဆိုင်ကဲဒီမှာကြည့်ရကဲမေသစင်မြင့်အောင်ကြီးဝယ်မလားဟေးအရန်မိုက်တယ်ဒီကားလေးတွေစတားရောင်းလူတွေအချို့ပို့ဆိုပြီးတော့ဒါလေးနဲ့လောက်အောင်တန်လိုက်တာဟဲ့3,000 နဲ့3,120ကြားပဲရှိပါတယ်။ကားရမ်းမိုက်ပါတယ်။ဒီနေ့ကျတော့ငါ့ကိုချိကြတဲ့လူညားလိုက်တာ။ Oh my god ။ရမ်းချိ။အားသွင်းတာရမ်းကိုမိုက်တယ်နော်။ဒီမှာတို့လား။โยโย่ปลาปอกโดดโดไปโชว์แท้อีตัวอะอ่ะกูเนื้อเต้าส่องตีนเอาอ่ะอันนั้นอโจโป้หลบไปไล่มาပါလေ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 เนี่ยหัวแล้วไม่ดูเอดาเนี่ยเชิญสนานแล้วเนี่ยฉันตรุเนี่ยปลิสนาพี่ตาก้าวเลยตรุเนี่ยฉันเลยมาแล้วปลิสนาแปโอ๋อ่ะนี่คริสต์มาสเจนนี่เลยตรุเว้ยไอ้อ่ะนี่ก้าวเลยจ้ะไฉ่ตาก้าดา MC ซอยเฮ้ๆหัวผิดว่ะเนี่ยหน้าเมคอัพยาว่ะเมคอัพยาว่ะโอ้โหโอ้งาซอฟต์แวร์เนี่ยนี่เมคอัพเนี่ยบ้าอูดาအခုနောက်ပိုင်းမှာဂိမ်းတွေမှာနေရာယူလာတဲ့ဆိုးကြီးဖြစ်ပါတယ်ဟိုအရင်ကလူတွေကမရှိတော့လို့ကျွန်တော်တို့အရင်စိတ်ပူနေတာ event လောကမှာအခုဆိုးကြီးရောက်လာတဲ့အတွက်ကြောင့် event လောကရဲ့ဂိမ်း season မှာဆိုးကြီးကဆရာတစုဖြစ်သွားပါပြီတကယ်တော်ပါတယ်တကယ်last minute မနေရပါတော့တေစားလင်းအောင်နဲ့ model 6ရက်ကိုတင်လိုက်တဲ့ခါမှာသူ့အရေးချင်းကိုကျွန်တော်တို့ကတွေးလိုက်ရပါတယ်အရန်တော်ပါတယ်ဒီတော့တကယ်ကျွန်တော်တို့ endorse လုပ်ပေးပါတယ်တကယ်တော်တာเนาะ last minute လုပ်ပေးတာအရန်အောင်စရာကောင်းတယ်အဲ့ဒါပရိသတ်တွေလည်းဆိုယူအားပေးကြပါဆိုယူ Facebook အကောင့်ပြပေးပါတယ်ဟုတ်ပါဘူးခင်ဗျာအဲ့ဆိုယူဆိုကြပါဦးဟုတ်မို့ဖုန်းကနေပြတယ်ဖုန်းကနေပြပေးတယ်အေးဒီဆိုကြီးအကောင့်လေးအပ်ပေးကြပါအမရိတ်နေဟဲ့နောက်တော့ဘုတ်တကယ်เนี่ยโซยดีครับครับแกဒီမှာ account ဒါโซကြီး account လေးကို app ပေးကြပါเนาะအလုံးလုံးချက်တဲ့သူတော့ဖုန်းနံပါတ်ပါထည့်ထားတယ်ဗျာဟုတ်ပါဘူးငါခုတခါတော့ဖုန်းနံပါတ်တွေ့တယ်ဖုန်းနံပါတ်ထည့်ထားတယ်ညာကြရင်သူ date ချင်လဲဆက်လို့ရတယ်เนาะဟုတ်ပါဘူးအခုလိုမျိုးတကယ်ဟိုပဲအကောင်းဆုံးနေဆရာအကျဉာဏ်ပေးပြီးတော့တကယ်โซကြီး account ဝိုင်း app ပေးကြပါအောင်ဒီခဏကြီးအများကြီးလာအဲ့လိုကြောက်ရွံ့ဟုတ်ပါဘူးဆရာရဲ့ point ကိုကြည့်ပြီးတော့မှ subscribe လုပ်ခဲ့ရဖြစ်ပါတယ်ဟန်ဒီရကျွန်တော်ဆရာရဲ့ point နဲ့ဆရာရဲ့ point နဲ့ subscribe ရဲ့သဘောကျပြီးတော့မှဆရာ temporary ဘယ်လိုမျိုးကစားရဲဘယ်လိုမျိုး machine ရဲ့အလုပ်လုပ်နေဆိုတော့လေ့လာကြည့်ပြီးတော့မှအဲ့ဒါကိုထူးခြားခဲ့ရဖြစ်ပါတယ်ယေຊုတင်ပါတယ်ယေຊုတင်ပါတယ်အဲ့တော့အဓိကတော့ตัวละจรอหมอนจรอละตู้หมอนเนี่ยปวยเลยบ่โอเคโอเคนะชื่อเสียว่าตู้ Facebook account นี่แอดไปไล่ไปอ๋อโอเคครับโอเคครับโอเคจะซ่าไปเนาะจะซ่าไปเนาะเสียชื่อตัวใหญ่เดี๋ยวมาเลย thank you so much ครับเอามาเลยแค่ทุกข์แล้วงาครับดาดิ DJ อังกฤษออซาบ่าฮัลโหลอังกฤษออซาบ่ารู้ไบค์จีบูเนี่ยแหละ
စိတ်ချမ်းသာလို့လေသူ့ရဲ့သူ့ရဲ့ရည်စားလေးချီလီလေးရောချီလီလေးလေးပဲရောဒါအဟောင်းဖြစ်သွားပြီပေါ့နော်ဘာဖြစ်လဲနင်မကြိုက်တော့ဘူးလားအစနင်သူ့အတွက်တည်းငိုဘူးတဲ့ဆိုကဲကျွန်တော်တို့ဂိမ်းလေးတွေခဏနေကစားတဲ့ခါကျရင်ကျွန်တော်ဂိမ်းစားတဲ့ခါကျရင်ကျွန်တော် live ဖြစ်ပေးပါမယ်အဲ့ကျရင်ကြည့်ကြပါဦးနော်ပျော်ရွှင်စရာအစီအစဉ်လေးတွေပါမင်္ဂလာမန္တလေးမှာခဏနေခဏနေပြီးပါတော့မယ်ကျွန်တော်တို့အဲ့တော့ဂိမ်းစောရင် live လွှင့်ပေးပါမယ်ကဲဒီမှာအကဂိမ်းတွေတိုက်နေတာပါအဘလို့လေကျာဘောမအလုပ်ပေါ်အကောင့်လေးပြပေးပါတယ်အပ်ပေးကြအောင်ရှင်လို့လေနင်ဟုတ်ကဲ DJ ဩဇာရဲ့အကောင့်လေးလည်းပြပေးပါမယ်အပ်ပေးလိုက်ကြပါဦးဩဇာပါတမန်ဩဇာပါတဲ့သူ့အကောင့်လေးအပ်ပေးကြပါဦးနော်သူ့ကိုဒိတ်ချင်လို့ရှင်သူတို့အမှဖုန်းနံပါတ်လေးထည့်ပေးထားပါတယ်သူ့ဒိတ်ချင်တော့ကဲတမန်ဩဇာအကောင့်လေးအပ်ပေးလိုက်ပါဦးကဲခဏနေဂိမ်းကစားတဲ့ခါကျရင်ပြန်ပြီးတင်ပေးမယ်နော်ကျေးဇူးတင်ပါတယ်တတ်တာ